အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးချင်တာကကျွန်တော်တို့ Facebook activity နဲ့ပတ်သက်ပြီးတော့ပြောပြပေးချင်တာဖြစ်ပါတယ် Facebook activity ဆိုတာဘယ်လိုဟာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့လောက်ဆောင်ချက်တွေအားလုံးကျွန်တော်တို့လုပ်ခဲ့တဲ့ Facebook မှာကျွန်တော်တို့လုပ်ဆောင်ခဲ့တဲ့အရာတွေအားလုံးကိုသူ history တစ်ခုအနေနဲ့မှတ်တမ်းတစ်ခုအနေနဲ့ဝင်ပြီးတော့စစ်ဆေးလို့ရမယ့်နေရာဖြစ်ပါတယ်အဲဒါဆိုရင်ကျွန်တော်ဗီဒီယိုလေးစလိုက်အောင်ပါခင်ဗျာဗီဒီယိုလေးစလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးဒီ Facebook ထဲကိုသွားမယ် Facebook ထဲသွားပြီးရင်ကျွန်တော်တို့ရဲ့ setting လေးတွေကိုတစ်ချက်ဝင်လိုက်ပါ setting လေးကိုတစ်ချက်ဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီအောက်သားလေးနည်းနည်းဆွဲချသွားမယ်ဆွဲချသွားပြီးရင်ကျွန်တော်တို့ဒီမှာyour activity ဆိုတဲ့ခေါင်းစဉ်အောက်က activity log ဆိုတာလေးရှိပါတယ်အဲဒီ activity log ဆိုတာလေးရှိပါတယ်အဲ activity log ဆိုတဲ့ထဲကိုတစ်ချက်ကျွန်တော်တို့ဝင်လိုက်ပါဝင်ပြီးတော့ရင်ကျွန်တော်တို့ဒီမှာပထမဆုံးအနေနဲ့ကျွန်တော်တို့ဒီမှာခေါင်းစဉ်လေးတွေဒီမှာဒီဟာလေးလည်းရှိပါတယ်ဒီဘောကခေါင်းစဉ်လေးလည်းရှိပါတယ်အဲတော့ကျွန်တော်တို့ကဒီမှာ history ဆိုတာလေးကိုတစ်ချက်ဝင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာတွေကြည့်ထားလဲကျွန်တော်တို့ဘယ်လိုဟာတွေမှာသွားပြီးတော့မှ like ပေးထားလဲ react ပေးထားလဲဒါမျိုးလေးတွေပေါ်လာမှာဖြစ်ပါတယ်ဒါဆိုကျွန်တော်ဘာတွေရှာထားလဲဘာတွေဖတ်ထားလဲဒါမျိုးလေးတွေပေါ်နေမှာဖြစ်ပါတယ်ဒါ history နဲ့ပတ်သက်ပြီးတော့ပေါ်တာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကဒီမှာအောက်မှာအသေးစိတ်တစ်ခါကြည့်လို့ရပါတယ်ကျွန်တော်တို့ကိုယ်ကောင်းတဲ့ public post ဘာတွေတင်ခဲ့သေးလဲတော့တစ်ချက်ကြည့်လို့ရပါတယ်ဒီမှာကျွန်တော်တို့ဒါစက်တင်ဘာ30ရက်နေ့ရဆိုရင်ကျွန်တော်စာ page တစ်ခုတင်ထားတဲ့စာလေးကိုသဘောကျလို့ share ထားတယ် public အနေနဲ့ share ထားဖြစ်တဲ့အတွက်ဒီမှာ public လေးပေါ်နေပါတယ်ဒီမှာစက်တင်ဘာ16ရက်က share ထားတာလည်းပေါ်တယ်ဒါမျိုးလေးတွေကို share ထားတဲ့ဟာလေးတွေကိုပြန်ကြည့်လို့ရပါတယ်ဒါ public အနေနဲ့ share ထားတဲ့ post တွေကိုပြန်ရှာလို့ရတယ်ပြီးရင်ဒီမှာ public tag ဆိုတာလည်းရှိပါတယ် public tag ထဲဝင်နေတယ်အဲ့လိုပါပဲပြီးရင်ကျွန်တော်တို့ရဲ့ story တင်ခဲ့တဲ့ activity လောက်ဆောင်ချက်တွေလည်းဒီမှာပေါ်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမှာကိုဘယ် page ကို like လုပ်ထားလဲဘယ် page တွေကိုဒီဘယ်နေ့က like လုပ်ခဲ့တယ်ဒါတွေကိုကျွန်တော်တို့ပြန်စစ်ဆေးလို့ရပါတယ်ဒီမှာအောက်တိုဘာ3ရက်နေ့ရဆိုရင်ကျွန်တော် IFA handmade ကိုကျွန်တော် like လုပ်ခဲ့ဖြစ်ပါတယ်ကျွန်တော်တို့ဒီ history ကိုဖြစ်ပြလို့မရအောင်လားဆိုရပါတယ်ကျွန်တော်တို့ဖြတ်မယ်ဆိုဒီညာဘက်က1430ကိုတစ်ချက်နှိပ်လိုက်အဲ့လေးနှိပ်ပြီးတော့ရင်ကျွန်တော်ဒါကတော့ကျွန်တော် like လုပ်ထားတဲ့အတွက်like လို့လုပ်လိုက်ရင်ဒါဒီ page ကို like လုပ်တာမဖြစ်တော့ဘဲနဲ့ကျွန်တော် unlike ဖြစ်သွားမှာဖြစ်ပါတယ်ဒီဒါတော့ကျွန်တော်တို့ဟိုပါဘောနော် page like လုပ်ခဲ့တဲ့အကြောင်းအရာလေးတွေကိုပြောပြတာပါပြီးရင်တော့ following ဆိုတာလည်းရှိပါတယ် following ကလည်းဒါဘယ်ဟာကိုကျွန်တော် follow လုပ်ခဲ့လဲဒီ page တွေကို follow လုပ်ခဲ့လဲဘယ်လူတွေကို follow လုပ်ခဲ့လဲဆိုတာလေးကိုဒီမှာလာပေါ်မှာဖြစ်ပါတယ်နောက်ထပ်ဒီဘက်ကိုဆွဲမယ်ဆိုရင်ဒါ app လက်တော့ဘယ်သူတွေကိုအပ်ခဲ့သေးလဲဒါမျိုးလေးတွေရှိပါတယ်ဒါကို date အတိအကျနဲ့သူကမှတ်ပေးထားဖြစ်တဲ့အတွက်ကျွန်တော်တို့ကဒါလေးတွေကိုအလွယ်ကူပြန်ရှာလို့ရတယ်ဗျာဘယ်သူနဲ့တော့ဘယ်နည်းတငယ်ချင်းဖြစ်သွားလဲဆိုတာကိုမမှတ်မိဘူးဆိုရင်လည်းဒီလိုမျိုးလေးတွေလာရှာမယ်ဆိုရင်တွေ့နိုင်ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာ video set ဆိုတာလည်း video ပဲ video တွေရှာခဲ့သေးလဲအဲ့လိုမျိုးလေးတွေကျွန်တော်တို့အသေးစိတ်အကုန်လုံးဒီ activity ထဲမှာပဲအကုန်လုံးရှာလို့ရပါတယ်ဒါပဲ video တွေကြည့်ခဲ့သေးလဲ video ကပြီးရင်တော့ကျွန်တော် set history ကိုယ့်ရဲ့ set ဘာမှာဘာတွေရှာခဲ့လဲကျွန်တော် group set group မှာဘာတွေရှာခဲ့လဲ comment ဒါဘယ်လို comment တွေမှန်းခဲ့လဲ like and reaction ပဲပို့တွေကို like တွေ reaction တွေပေးခဲ့လဲဒါမျိုးလေးတွေကျွန်တော်တို့ကဟိုတိတိစစ်ဆေးလို့ရတယ်ဗျာဒါ group vote မှာဆိုရင်လည်းကျွန်တော်တို့ဘာတွေတင်ခဲ့သေးလဲgroup vote မှာဘာတွေလောက်ဆောင်ခဲ့တာကျွန်တော် comment တွေတော့မှတ်နေဟို group လုံးဟိုနိုင်ဗာလဲ sorry ရနိပညာနဲ့ပတ်သက်တဲ့ group တွေမှာသူတို့မေးထားလေးတွေ့လို့ကျွန်တော်ဖြည့်ပေးထားတဲ့ဟာလေးတွေဒီမှာဘယ်နည်းဖြည့်ထားတယ်ဆိုတာအစအဲ့လိုမျိုးလေးတွေပေါ်တယ်ဗျာဒါဆိုကျွန်တော်ဈေးရောက်နဲ့ပထီ group တွေကပုံစံတွေ
ဒါကို share ခဲ့တဲ့အကြောင်းအရာတွေဒါမျိုးလေးတွေပေါ်တာဖြစ်ပါတယ်အသေးစိတ်ကိုကျွန်တော်တို့ရဲ့လောက်ဆောင်ခြင်းမှန်သမျှကို Facebook ကခုလိုမျိုးမှတ်ထားတယ်ဆိုတာလေးကိုကျွန်တော်ကသိစေချင်လို့ပြောပြတာပါမိတ်ဆွေတို့အနေနဲ့အဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့အမှတ်တရလေးတွေကိုဘာလုပ်ခဲ့လဲဘယ်နေ့ကဘာလုပ်ခဲ့လဲအဲ့လိုမျိုးပေါ့တချို့ကကိုအဲ့နေ့အရေးတကြီးကိစ္စ share ခဲ့တာလေးတွေဘယ်နေ့ကလဲတိတ်ကလေးပြန်ကြည့်ခြင်းဒီနည်းနဲ့လုံနိုင်မဲ့အကြောင်းလေးကိုဒါကျွန်တော်ကပြောပြပေးရဖြစ်ပါတယ်ပြီးရင်ဒီအောက်မှာဆိုရင်လည်းဒါ setting တွေအများကြီးရှိပါသေးတယ်အခါခွင့်တင်တယ်လို့ကျွန်တော် video လေးတွေလုပ်ပြီးတော့မှတင်ပေးတော့ပါမယ်အခုလိုမျိုးကျွန်တော်နီးပညာနဲ့ပတ်သက်တဲ့ video လေးတွေကိုကြိုက်နေတဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ page လေးကိုlike and follow လေးလုပ်ပေးပါအောင်ကျွန်တော်ရဲ့ YouTube channel မှာကြည့်ရင်လည်း subscribe လေးလုပ်ပေးသွားပါအောင်လို့ကျွန်တော်ကမေတ္တာရပ်ခံပါတယ်အဆုံးထိကြည့်ရှုပေးကြတဲ့ရောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ